Okay, အားလုံးပဲ Happy New Year ပါလို့ဦးဖြည်းဖြားနှုတ်ခွန်းဆက်သလိုပါတယ်။ကျွန်တော်တို့ဒတနာဆန်ဆန်အကြောင်းအရာလေးတခုကျွန်တော်ပြောပြချင်ပါတယ်ဒီနှစ်သစ်မှာ။နှစ်သစ်ကူးရောက်လာပြီ။တစ်နှစ်ပြီးတစ်နှစ်ပြောင်းလဲလာပြီဆိုရင်ဖြစ်ပျက်သွားတဲ့ဖြစ်ပျက်လေးတွေရှိပါတယ်။အဲ့ဒါပါလေဆိုတော့ကျွန်တော်တို့ဝယ်ထားတဲ့စေဝါလေးတွေကျွန်တော်တို့ဝယ်တဲ့ဖုန်းလေးတွေမှာ expire date ဆိုတာရှိတယ်။2022တုန်းကတောက်လို့ရပေမဲ့လည်း2023မှာတောက်လို့မရတော့ဘူးဆိုတဲ့စေဝါလေးတွေရှိတယ်ပါ။ကျွန်တော်တို့ကင်ထားတဲ့ဖုန်းတွေလည်းထိုနည်း၎င်းပဲ2022တုန်းကတော့ကင်လို့ရသေးတယ်2023မှာ model အောက်သွားပြီအောက်နေပြီဒိတ်အောက်နေပြီကင်လို့မရတော့ဘူးစသဖြင့်ရှိတတ်ပါတယ်ဒါဟာနှစ်အကူပြောင်းမှာနှစ်တစ်နှစ်ပြီးတစ်နှစ်ပြောင်းလဲလာတာနဲ့အမျှပြောင်းလဲသွားတဲ့ပစ္စည်းဥစ္စာတွေဖြစ်ပါတယ်ပစ္စည်းဥစ္စာတွေတင်ပြောင်းလဲသွားတာလားတဲ့နှစ်သစ်တွေမှာမဟုတ်ပါဘူးခင်ဗျာဝမ်းနည်းစရာကောင်းတာတော့လူတွေကလူတွေရဲ့အချင်းချင်းပေါ်မှာထားတဲ့မေတ္တာတွေဟာလည်းပြောင်းလဲသွားတတ်ပါတယ်73နှစ်ကြာအောင်14နှစ်ကြာအောင်ချစ်ခဲ့တယ်ဆိုတဲ့သူတွေ။အိုးအသက်ထက်မကချစ်ပါတယ်ဆိုတဲ့သူတွေဟာလည်းအချိန်ကာလတစ်ခုရောက်လာတဲ့အခါနှစ်တစ်နှစ်နှစ်အပိုင်းခြားတစ်ခုရောက်လာတဲ့အခါမှာတော့လမ်းခွဲပြည့်စေးသွားကြတာကျွန်တော်တို့မျက်မြင်ကိုတွေ့ပဲဖြစ်တယ်။1500ဆိုတဲ့မေတ္တာဟာလေနှစ်တွေရဲ့ပြောင်းလဲခြင်းအောက်မှာတိုက်စားခြင်းခံရတာပါလား။1500ဆိုတဲ့မေတ္တာပြောင်းလဲလို့ပဲသမီးကြီးစားတွေတင်မကအိမ်ထောင်ရှင်တွေပါအိမ်ထောင်ကွဲကြတယ်။1500ဆိုတဲ့မေတ္တာလေးဟာပြောင်းလဲသွားလို့ပဲကွာရှင်စာချုပ်ဆိုတာပေါ်လာတာပေါ့။အော်1500ပဲပြောင်းလဲနိုင်တာလား။928မေတ္တာတော့ဘယ်လိုလဲ။မိတ်ဆွေအတူတူပဲ။လူရဲ့မေတ္တာတော့အချိန်ခါတစ်ခုရောက်လာတဲ့အခါမှာပြောင်းလဲသွားတတ်တာဖြစ်တယ်။928မြတ်တာကလည်းထုံနည်း၎င်းပဲစိတ်ကုန်သွားတဲ့အချိန်တွေရှိတယ်။ဒါကြောင့်ပဲသားသမီးတွေကိုအမွေပြတ်ဆွတ်လွတ်ခြင်းဆိုတာရှိလာတာပေါ့။928မြတ်တာပြောင်းလဲသွားလို့ပဲမိဘမေခင်ဟာတွေဘိုးဘွားရိတ်သားတွေများစွာရှိတယ်။သားသမီးတွေဘက်ကနေလည်းအဖေအမေတွေကိုမချစ်နိုင်တော့ဘဲနဲ့ဘိုးဘွားရိတ်သားမှစွန့်ပစ်သွားခဲ့တာကျွန်တော်တို့ရဲ့မျက်မြင်ကိုတွေ့တွေ့ပဲ။ဒီလိုပြောင်းလဲနေတဲ့အရာတွေထဲကနေနှစ်တွေတကရွတ်တွေပြောင်းလဲလာတာနဲ့အမျှအရာခက်သိမ်းရပြောင်းလဲနေတယ်။ဒါပေမဲ့အထက်ကနေမပြောင်းလဲတဲ့အရာတခုရှိပါတယ်။အဲ့ဒါတော့တမာတရားဖြစ်တယ်။အမှန်တရားဆိုတဲ့အရာတော့အချိန်တစ်ခုကြောင့်အချိန်ဤတစ်ခုကြောင့်ပြောင်းလဲသွားတတ်တယ်။ဥပမာမြင်အောင်ပြောရရင်2022တုန်းကငါအသားဖြူတယ်။ဒါပေမဲ့ဒီ2023မှာငါအသားမဖြူတော့ဘူး။မဲသွားပြီ။အသားဖြူပါတယ်ဆိုတဲ့အမှန်တရားတခုဟာအချိန်တစ်ခုရောက်လာတဲ့အခါမှာပြောင်းလဲသွားတယ်2022တုန်းကအရန်ရုတ်ချောတာဒါပေမဲ့23မှာရုတ်မချောတော့ဘူးအချိန်တစ်ခုရောက်လာတဲ့အခါမှာဥမင်းရင့်လျော်လာတယ်ကိုတိထားတဲ့အမှန်တရားတွေဟာအချိန်တစ်ခုရောက်လာတဲ့အခါမှာအချိန်ဤတစ်ခုရောက်လာတဲ့အခါမှာပြောင်းလဲသွားတတ်စမြဲပါမိတ်ဆွေဒီလိုပြောင်းလဲခြင်းနဲ့ပြည့်နှက်နေတဲ့လောကကြီးထဲမှာလေမပြောင်းလဲတဲ့အရာတစ်ခုရှိနေပါတယ်အဲ့ဒါတော့တမန်တရားဖြစ်ပါတယ်အဲ့ဒီတမန်တရားပါလေဆိုရင်ယေရှုခရစ်တော်ပဲဖြစ်တယ်မှန်ပါတယ်ယေရှုခရစ်တော်ဖြစ်ပါတယ်ယေရှုခရစ်တော်ဒီတဲ့လံခရီးတမာတရားတဲ့အသက်ဖြစ်တယ်ယေရှုခရစ်တော်ဒီလံခရီးဖြစ်တယ်လို့တမာတရားလေးဖြစ်တယ်တမာတရားဆိုတဲ့အရာဘယ်တော့မှမပြောင်းလဲဘူးမိတ်ဆွေယေရှုသိချစ်တာဖြစ်တယ်ယေရှုခရစ်ပြောင်းလဲခြင်းမရှိတဲ့မနေ့ယနေ့နောက်ကာလတဲ့မနေ့တော့ကလေယေရှုသိုံသိချစ်တယ်လို့ဒီနေ့လေဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေဒီယေရှုသိချစ်တယ်နော်မနက်ဖြန်လေးတင့်ကိုဆက်ချစ်အောင်မဖျားဖြစ်တယ်2024 2025ရောက်သွားတဲ့အခါမှာလဲတင့်ကိုဆက်ချစ်နေပါသည်ယေရှုခရစ်တော်ရဲ့မေတ္တာအဂပေမေတ္တာဖြစ်တဲ့မိတ်ဆွေတောင်ကြီးတို့ဒီရွတ်ရွတောင်ငယ်တို့ဒီလှုပ်ရှားတော့လဲဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေပေါ်မှာဖျားရဲ့မေတ္တာမလျော့ဘူးတင့်ကိုဘလောက်ဖျားချစ်လဲမိတ်ဆွေတင်တိလားငါတို့ဒီအပြစ်ရှိစဉ်ပြင်ခရစ်တော်သည်ငါတို့အတွက်ကြောင့်အသေးခံတော်မူသည်ဖြစ်၍ဖခင်သခင်သည်ငါတို့အားအဘယ်မျှလောက်ချစ်တော်မူသည်ကိုထင်ရှားစွာပြတော်မူ၏ဟာလေလုယာမိတ်ဆွေတရားအပြည့်အစုံထဲမှာရှိနေတဲ့သူပါကောင်းတာလုပ်ရင်တော့ကောင်းတဲ့နေရာရောက်မှာပေါ့လို့လွယ်လွယ်ကူကူပြောပေမဲ့ကောင်းတာနဲ့မကောင်းတာရှင်းလိုက်မကောင်းတာများတာပါမိတ်ဆွေရဲ့တင်းရဲ့မျက်လုံးကလည်းကောင်းတာထက်မကောင်းတဲ့
ကာမဂုဏ်တွေပဲကြီးရှုခြင်းနဲ့မျက်လုံးမှာဒီနားတွေရလဲကောင်းတာထက်ငိတ်ညံတဲ့အရာတွေပဲကြားခြင်းနဲ့နားတွေပါကျွန်တော်တို့ကအပြစ်နှုန်ထက်နေပဲနေနဲ့မှမလွတ်နိုင်တဲ့လူသားတွေပါကာယကံဝစီကံလို့ခေါ်တဲ့နှုတ်နဲ့ပြစ်မှားတယ်ဆဲဆိုတယ် Facebook ပေါ်မှာဆဲတယ်နောက်ထပ်တစ်ခုကမနောကံစိတ်ထဲကနေကျွန်တော်တို့ပြစ်မှားတယ်ဒီကံသုံးပေါက်ဘယ်သူမှမလုံပေါက်ဖြောင်းမတိုးတူမရှိဘူးတဲ့ရောက်မှမရှိကောင်းတော်တူမရှိဘူးတဲ့ရောက်မှမရှိဘူးအဲ့ဒီလိုလူသားတွေအားလုံးအတွက်ယေရှုခရစ်တော်သည်လဝါကားတဲ့ပုံမှာနာကျင်စွာထူးခြင်းနှိပ်စက်ခြင်းခံပြီးတော့အသွေးတွေပေါက်ပေါက်ချခဲ့တယ်အသွေးသွေးလောင်းခြင်းမရှိရင်အပြစ်လွတ်ခြင်းမရှိဆိုတဲ့အတိုင်းပဲကျွန်တော်တို့ကိုအပြစ်လွတ်စေဖို့ယေရှုခရစ်တော်သည်ဂါရိုင်ပေါ်မှာအသွေးသွေးလောင်းခဲ့တဲ့အရှင်ဖြစ်ပါတယ်မိတ်ဆွေယေရှုခရစ်တော်တင့်ကိုတိတ်ချစ်တယ်ဆိုတဲ့အရာတွေဘာသာတရားတစ်ခုမဟုတ်ဘူးဒါဒီယေရှုတရားတမန်တရားသစ္စာတရားဖြစ်တယ်ယေရှုခရစ်တော်မိတ်ဆွေတိတ်ချစ်တယ်တိတ်တံပိုးထားတယ်မိတ်ဆွေအပင်ငရေထဲမှာ၅နှစ်နေလည်းတင်မလွတ်နိုင်ဘူး၁၀နှစ်နေလည်းတင်မလွတ်နိုင်ဘူးနှစ်တရာနှစ်တရာနေလည်းမလွတ်နိုင်တော့တဲ့အဆုံးမရှိတဲ့ငရေထဲမှာမိတ်ဆွေမသွားစေချင်လို့သူဒီနာချင်းစွာထူးချင်းနှိပ်စက်ချင်းခံပေးတာတော့မိတ်ဆွေလောကကားတိုင်းပေါ်မှာမိတ်ဆွေရဲ့အပြစ်ရဲ့အခါကိုသူကပဲပေးဆက်ပေးတာပါဒါကိုအချိန်ရှိတုန်းလေးမှာကျွန်တော်လက်ခံစေချင်တယ်မိတ်ဆွေကျွန်တော်ပြောနေတဲ့အရာတမန်တရားပါမိတ်ဆွေဒါပေတခုတော့ရှိတယ်။နောင်တဆိုတာနောင်မှရတတ်တယ်မိတ်ဆွေ။နှစ်တွေတစ်နှစ်ပြီးတစ်နှစ်ပြောင်းလဲလာတယ်။တစ်နှစ်ပြီးတစ်နှစ်ပြောင်းလဲလာတာနဲ့မျှကျွန်တော်တို့တင်းချိုင်းကုန်းကိုရောက်ဖို့တစ်နှစ်တစ်နှစ်ပုံနေလာတဲ့လက္ခဏာတွေပါ။တကရစ်ပြီးပြောင်းလဲလာတဲ့ Happy New Year ဆိုပြီးကျွန်တော်တို့ပြုံမြူတတ်ကြတယ်။ဒါမဲ့လည်းတည်ဖို့ရန်အတွက်ကျွန်တော်တို့တစ်နှစ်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 ပုံနေလာတယ်မဟုတ်ဘူးလားမိတ်ဆွေရဲ့။ဒါကြောင့်အချင်းရှိတုံးလေးမှာအချင်းရှိတုံးလေးမှာဒီတမာတရားမိတ်ဆွေတင်ကြားရပြီ။အော်ငါလိုအပြစ်သားကိုလောကကားတိုင်းပေါ်မှာအသေးခံတိတရားချစ်တဲ့မေတ္တာတရားဟာအကပေမေတ္တာပါလား။928မေတ္တာထက်1500မေတ္တာထက်လေးနဲ့တဲ့မေတ္တာမျိုးအကပေမေတ္တာနဲ့ချစ်တဲ့သူရှိနေပါလား။အဲ့ဒီမေတ္တာကိုကျွန်တော်အပိုင်ရရှိခြင်းနဲ့အဲ့ဒီမေတ္တာကိုတကယ်ခံစားခြင်းနဲ့အဲ့ဒီကတည်းရှင်ဆိုတဲ့ယေရှုခရစ်တော်ကျွန်တော်နှလုံးသားထဲမှာနေရာပေးခြင်းနဲ့ဆိုတဲ့သူတွေဒီတရားဟောချက်လေးအပြင်ရှိတယ်ဆိုရင်တယောက်ရှိတယ်ဆိုရင်တယောက်နှစ်ယောက်ရှိတယ်ဆိုရင်နှစ်ယောက်ဒီရှိတဲ့နေရာလေးကနေဖြစ်နိုင်မယ်ဆိုရင်မျက်လုံးလေးပိတ်ပြီးတော့ကျွန်တော်အနောက်မှာနေလိုက်ဆူဆဲခြင်းပါတယ်မိတ်ဆွေကိုယ်တော်လက်မဆန့်ခင်စာနဲ့လက်မကွေးခင်မှာလူဘဝကြွေကြတတ်လို့ပါ2022ထဲမှာလူတွေများစွာစုံပါခဲ့တယ်2023ထဲမှာဘယ်သူတွေတည်မလဲဆိုတော့မသိနိုင်ဘူးဒီဗီဒီယိုကြည့်နေတဲ့မိတ်ဆွေတင်ပါကောင်းပါနိုင်တယ်နော်ဒီနှစ်ထဲမှာဒီနေ့ရက်တွေထဲမှာမိတ်ဆွေရဲ့အသက်ကအမခံချက်ဘယ်သူမှမရှိဘူးဘလောက်ပဲချမ်းသာပါစေဘလောက်ပဲပညာတတ်ပါစေငါမသေးဘူးဒီနှစ်ထဲမှာငါမသေးနိုင်ဘူးဆိုတဲ့အမခံချက်ဘယ်သူမှမရှိတာမိတ်ဆွေရဲ့ကိုယ်တော်လည်းမဆန့်ခင်ဆန့်နေတဲ့လက်မကွေးခင်မှာလူရဲ့ဘဝကြီးကြွေကြတတ်တဲ့အတွက်တင်တော်လေးနဲ့တဲ့စကားလေးတစ်ခုပြောပြပါစေတင်းရအောင်တမလွန်အရေးအတွက်တင်စိတ်အေးခြင်းလားယေရှုခရစ်တော်လက်ခံမှာမိတ်ဆွေယေရှုဒီမိတ်ဆွေရဲ့အပြစ်တွေအတွက်အပြစ်ရဲ့အခါဖြစ်တဲ့ဒေချင်းတရားလောကကားတိုင်းပေါ်မှာပေးဆက်ပြီးတော့သုံးရမြောက်မှာရှင်ပြန်ထမြောက်တဲ့ဖယားစစ်ဖယားမှန်ဖြစ်တယ်။ထိုအရှင်ဒီတမန်တရားဖြစ်တယ်။အမှန်တရားအကြောင်းကိုကျွန်တော်လာပြောပြတာမဟုတ်တမန်တရားအမှန်တရားထက်လဲနေတဲ့တမန်တရားပြောင်းလဲခြင်းမရှိနိုင်တဲ့တမန်တရားမနေ့ယနေ့နောက်ခါလာပြောင်းလဲခြင်းမရှိတဲ့ယေရှုခရစ်တော်တည်ဟူသောတမန်တရားနဲ့လာမိတ်ဆက်ပေးတာဖြစ်တယ်။သူတရားကိုတင်လက်ခံနေဆိုရင်ဒီတမန်တရားအဖြစ်တင်ဒီနေ့မှာပဲနှလုံးသားနဲ့ယုံကြည်ပြီးသုတ်ကနေဝန်ခံနေဆိုရင်တင်ဘယ်ချိန်မဲတည်တည်ဘယ်ချိန်မဲတမလွန်သွားရပါစေဒီ2023ထဲမှာဖြစ်စေ2024မှာဖြစ်စေဘယ်လိုနည်းနဲ့ပဲတင်တမလွန်သွားရပါစေတင်စိတ်အေးရပြီယေရှုခရစ်တော်ပြုပေးတဲ့ဇီဝိတဒါနကိုအပြည့်ပြုခြင်းအဖြစ်သင်ဟောင်းကောင်းရာတုကတိလာနိုင်မှာဖြစ်တယ်ဒါကြောင့်ယေရှုပြုပေးတဲ့တမန်တရားယေရှုခရစ်တော်ယူဆောင်လာတဲ့ယေရှုတရားယေရှုခရစ်တော်ယူဆောင်လာတဲ့ဇီဝိတ္တဒါနကိုကျွန်တော်လက်ခံခြင်းနဲ့ဆိုတဲ့သူတွေမောရှိရဲ့ပြည့်ညတ်တရားအဖြစ်မိတ်ဆွေမလွတ်နိုင်ဘူးပြည့်ညတ်တရားတော်ကိုတဲ့မောရှိလက်ထဲမှာပေးတယ်ယေရှုတရားနဲ့တစ္ဆာတရားယေရှုတရားနဲ့တမန်တရားကတော့ယေရှုခရစ်တော်အဖြစ်မှဖြစ်လာတာဖြစ်တယ်ဒါကြောင့်မိတ်ဆွေအချိန်ရှိတုန်းလေးမှာယေရှုခရစ်တော်လက်ခံပါလို့ကျွန်တော်တိုက်တွန်းခြင်းနဲ့ယေရှုခရစ်တော်တကယ်လက်ခံခြင်းနဲ့ဆိုရင်ကျွန်တော်နောက်ကနေပြီးတော့လိုက်ဆုဆေးချင်ပါတယ်ယေရှုခရစ်တော်ဖခင်ကျွန်တော်ဂျမဟာအပြည့်ရဲ့နှုန်ထဲမှာယုံလေနှစ်လေဖြစ်ရသူဖြစ်တယ်
ဘာသာတရားကတော့အကျွန်ုပ်ကိုကောင်းဖို့တင်ပေးပါတယ်ဒါပေမဲ့လည်းလက်တွေ့မှာအကျွန်ုပ်ဟာမကောင်းနိုင်တော်သူဖြစ်တယ်အပြစ်ထဲမှာနစ်မွန်းရတော်သူဖြစ်ပါတယ်ဘာသာတရားကတော့ကောင်းဖို့ဆုံးမနေပေမဲ့လက်တွေ့မှာမကောင်းမှုအကုသို့တွေများပါတယ်ကိုရောကုသို့တပည်ငရေတပိတ်တာအောင်မှာရှိနေရတာကျွန်တော်ပါနောက်ဆုံးငရေမှာလမ်းဆုံးမဲ့ကျွန်တော်အတွက်ကိုရောဒီကျွန်တော်ကိုတိတ်ချစ်တော့ကြောင့်လက်ဝါးကားတိုင်းပုံမှာအကျွန်ုပ်ရဲ့အပြစ်ရဲ့အခါကိုကိုစားပေးဆက်ခဲ့တော့ကြောင့်ယေရှုတင်ပါတယ်ယေရှုပြုတ်ပေးတဲ့ဂျေဇုတရားကိုကျွန်ုပ်ယုံကြည်လက်ခံပါတယ်။အကျွန်ုပ်ရဲ့နှလုံးသားထဲမှာထောက်ဆင်ကိန်းဝတ်တော်မူပါ။ကိုရောကိုအကျွန်ုပ်ဤ personal savior အဖြစ်အကျွန်ုပ်ဤအသက်သခင်ကယ်တင်ပိုင်ရှင်ဖြစ်နေယုံကြည်လက်ခံပါတယ်။အကျွန်ုပ်စိတ်ထဲ၌ထောက်ဆင်ကိန်းဝတ်တော်မူပါရှောက်လှမ်းရမယ့်ဘဝတစ်ခုလုံးမှာလဲကိုတော့တွင်တင်တော်မူပါကိုတော့လမ်းပြတော်မူပါကိုတော့အုပ်ဆိုးတော်မူပါအချိန်တိုင်းအတ္တလုံးစုံကိုကိုတော့လက်ဝဲတော်အနှံပါ၏အာမင်Thank you.